စီယုံရုပ်ရှင်အစီယုံဆိုတာမြန်မာနိုင်ငံရုပ်ရှင်အစီယုံဆိုတာတကယ်ဖြစ်တဲ့နာမြန်မာနိုင်ငံမှာရှိတဲ့ရုပ်ရှင်လောကသားတွေဆက်မှုသမားတွေမင်းသားမင်းသမီးတွေရဲ့အကျဉ်းစာရိတ်တာတွေကိုထိန်းသိမ်းပြရမယ်ဟုတ်လားဝေစားဆင်မှုတွေကိုထိန်းသိမ်းပြရမယ်အားလုံးစီလုံးလုပ်ဖို့သူရဲ့ကျမ်းမာရေးကိစ္စတွေဒါတွေဝန်ဆောင်မှုတွေဒါတွေကိုစီလုံးနဲ့ပရဟိတအသင်းလို့လုပ်ရမှာရုပ်ရှင်အစီယုံဆိုတာပရဟိတအလုပ်ပရဟိတလူပဲလို့ကြောင်းငါတို့ဒီလိုအသင်းအဖွဲ့လူနိုင်ကုညူအသင်းလူပဲပရဟိတဟာဒုက္ခရောက်တဲ့လူကုညီမယ်ဟိုဟိုလူပြဿနာကိုဘယ်လိုရှင်းမလဲဒါလေးတွေပဲရှင်းပေးရမယ်ရိုက်တဲ့လူကထုတ်လုပ်သူကသူတင်းတော်ပြန်ကားရိုက်တယ်သူကသူရိုက်ကူရေးအချိပါလို့ရတယ်တော့ရိုက်ကူခွင့်ရှိမှရိုက်ရမယ်ဒီလိုစီကန်းချက်တွေရတယ်စင်ဆာတင်ပြီးမှဟိုဟာဖြစ်တယ်စင်ဆာတင်နဲ့အချိဒါရုပ်ရှင်စီရောလောက်ရစင်စာတင်ပြီးသူ့ဘာသူကြိုက်တဲ့ယုံပြမှာယုံရှင်ရတယ်သူကြိုက်တဲ့ကားသူဟွာဖြစ်မှာအော်အကောင်းဆုံးကားတွေထွက်အောင်အရေးကြီးတယ်ဟွာပတ်ဆံရမယ့်ကားပဲထုတ်လို့သူကရိုက်မှာပတ်ဆံမရရင်ဘယ်သူမှအနေနာခံပြီးရိုက်မှာမဟုတ်ဘူးပတ်ဆံရမယ့်ကားပဲရိုက်မယ်ဟုတ်ပြီပတ်ဆံရမယ့်ကားပဲရိုက်မယ်ဆိုအခုဟာသကားတွေဟာသကားတွေဘယ်စံကားရိုက်နိုင်မလဲဟာသကားတွေတဲ့မှာအခုလိုခီတို့ရဲ့ကားမျိုးဒါမျိုးတွေထိုးဖောက်ပြီးထွက်လာတယ်ပြီးပြီအဲ့တကယ်ပိသက်ကလည်းပိသက်ကအချင်းမဟုတ်ဘူးပိသက်ကအနုပညာကိုကြည့်ရဆိုအနုပညာပဲဟိုကပြပါအနုပညာဟိုကားကဘယ်လိုအစစ်မြင့်တယ်ဟိုတိုက်တာကဘယ်လိုအစစ်မြင့်ဒီအိုက်တာတွေကဘယ်လိုကောင်းတယ်အဇက်ကဘယ်လိုအစစ်နှမ်းမြင့်တယ်ဒါတွေရှင်းလာမယ်ရှင်းလာတဲ့အချိန်မှာတစ်ချိန်မှာကွဲထွက်ပါမှာပဲအဲ့လိုကွဲထွက်သွားပြီဆိုရင်ဒါပြီးပြီမြန်မာရုပ်ရှင်ကအောင်မြင်ပြီအခုဟာယုံဟိုခမားကယုံပန်းရှင်ုံနဲ့ခမားကမရဘူးဒီရသည်ဒီကားတွေပြရမယ်ဒီကားမကောင်းတဲ့ကားရတဲ့အကုန်ပြဒါတွေကရုပ်ရှင်စီအောင်လုပ်မဟုတ်ဘူးသူအလုံးမဟုတ်ဘဲနဲ့ဝင်လုပ်တာနော်အဲအကြောင်းကျော်ပြောနေတာဟိုကတည်းကရွေးကောက်ပွဲတိုင်းနေကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားတဲ့ဆိုးဒါမျိုးမဖြစ်ဘူးအရေးကြီးတယ်အဲ့လားပဲလူတွေကများသောအားဖြင့်နေရာရလာပြီပတ်စံရလာပြီကိုအာနာရှိလာပြီဆိုဖောက်ပြန်တာများတယ်မဖောက်ပြန်နိုင်အောင်ကြံ့ကြံ့ခံကြဖို့အရေးကြီးတယ်အဲ့ဒါ